ပြောနေတော့ဗျာဘာပဲဖြစ်ဖြစ်ဗျာဟိုတက်မတော်လဲသူလုံးလက်နက်ကင်ဖွဲ့ရလဲဗျာသူလုံးချင်တာဟိုလုံးပြီးဖြစ်ဖြစ်ချင်းနောက်ဆုတ်သွားမယ်ကျွန်တော်ကဒီလိုမျိုးမြင်တာဗျာဒါအရသာဆိုတာအရသာဆိုတာစစ်စတမ်နဲ့သိရမယ်သူကဟုတ်တယ်မလားဘာပဲဖြစ်ပြောဟိုဗာလဲတိုင်းမျိုးကာကွယ်စောင့်ရှောက်ပါလေအုပ်ချုပ်အောင်မဟုတ်တာကိုယ့်နေရာကုမ္ပဏီတော့လေဒီတက်လာတွေအကုန်ရှုပ်ကုန်တာဟ
အဲ့လိုဆောင်ရွက်ရမှာလေတမာတမဲရှိစွာနဲ့ဆောင်ရွက်ဖို့လိုအပ်ကြောင်းပြောကြားခဲ့ပါ